အားလုံးမင်္ဂလာပါရှင်ညီမစိုးတက်နာဖြစ်ပါတယ်ညီမရဲ့ YouTube channel လေးကနေပြန်မပြန်လာကြိုဆိုလိုက်ပါတယ်အဲ့တော့ဒီနေ့ညီမနိုင်ငံလူတွေအမေးညားရဲပေါ့နော်တောက်တဲရောအိမ်မြောင်တို့ရဲ့မစင်နေခြေတွေကိုစားမိလို့ရှိရင်ဒီအသက်သေးစေနိုင်လားဆိုတဲ့အကြောင်းအရင်းနဲ့ပတ်သက်ပြီးတော့ညီမရှင်းပြပေးခြင်းပါတယ်အဲ့ဒီတော့ဒီဟာနဲ့မရှင်းပြခင်မှာတစ်ခုပေါ့နော်တည်ထားရမှာကအဲ့လိုဒီတောက်တဲရောအိမ်မြောင်တို့တခြားတက်တူတို့ပေါ့နော်မျိုးစိတ်ကွဲတွေနဲ့တခြားသောတွားသောတဲ့တော်ဘာတွေရဲ့မျိုးစိတ်တွေပေါ့နော်မစင်ပါဆိုလို့ရှိရင်ဒီ bacteria တမျိုးရှိရပေါ့အဲ့ bacteria ကျတော့ salmonella bacteria လို့ခေါ်ရပေါ့နော်အဲ့ bacteria ဟာဆိုလို့ရှိရင်သူတို့မစင်နေတဲ့မှာအဲရှင်သန်တဲ့ဒီ bacteria မျိုးစိတ်ဖြစ်တယ်ပေါ့နော်အဲ့တော့အဲ့ bacteria မျိုးစိတ်တွေဘယ်လိုမျိုးလူရဲ့ခန္ဓာကိုယ်ရဲ့ကိုဘယ်လိုမျိုးဝင်ရောက်စေနိုင်လဲဆိုတော့ဒီတစ်ခုလူတွေကပေါ့နော်စားသုံးလိုက်လို့ရှိရင်ဒီကိုစားတာပေါ့နော်ဟိုစားတဲ့အခါမှာဝင်ရောက်သွားနိုင်တယ်ပေါ့နော် bacteria အဲ့တော့အဲ့ bacteria ရဲ့မကောင်းကျိုးတွေက sorry ဘာလဲဆိုတော့သူကဝမ်းလျှောတာတို့ခေါင်းကိုက်တာတို့အဖျားအယံတက်တာတို့เนาะအဲ့လိုမျိုးအထိဖြစ်နိုင်တယ်နောက်က type 5တို့ဘာလို့ဖြစ်နိုင်တယ်ပေါ့နော်အဲ့တော့အဲ့ခါလေးဒီအဲ့ယောဂတေးတာဝမ်းလျှောတာတို့ဘာလို့ပေါ့နော်အဲ့လိုမျိုးယောဂတွေဒီအဲ့ပိုးကြောင့်ပေါ့နော်အဲ့ bacteria ကြောင့်ဖြစ်တဲ့ယောဂတွေသူကမကုသဘဲနဲ့ထားမယ်ဆိုလို့ရှိရင်ပေါ့နော်ဒီမကုသဘဲနဲ့ထားလို့ရှိရင်ဒီ12ရာခိုင်နှုန်းလောက်သေနိုင်တယ်ဆိုတဲ့အကြောင်းလေးကိုပေါ့နော်ဒါက research paper မှာဖတ်ရတယ်ပေါ့သူတည်တနာမှတ်တမ်းနေရတော့ဖတ်ရတယ်အဲ့တော့အဲ့ bacteria တွေဒီတောက်တဲ့နဲ့အိမ်မြောင်တို့နဲ့ပတ်သက်ပြီးတော့ပဲပြောပြရမယ်ဆိုလို့ရှိရင်အဲ့ bacteria ပေါ့နော် salmonella လို့ခေါ်တဲ့ bacteria တွေသူကအဲ့တောက်တဲ့ရောအိမ်မြောင်တို့ရဲ့မစင်ပေါ့နော်မစင်နေတဲ့မှာဆိုလို့ရှိရင်သူကတပတ်လောက်ကြာအောင်အသက်ရှင်နေနိုင်တယ်အဲ့တော့ကိုရီနေနဲ့ပေါ့လို့မှအပြင်အိမ်မြောင်ချေးပါချလိုက်တယ်အိမ်မြောင်ချေးပါချလိုက်တဲ့ဟာကိုစားမိတယ်အဲ့လိုဆိုလို့ရှိရင်အဲ့ bacteria ကခန္ဓာကိုယ်ရဲ့ကိုဓာတ်ရဲ့ရောက်သွားနိုင်ပြီးတော့ဒီညီမတို့ one shot တာတို့ခေါင်းကိုက်တာတို့အဖျားကြီးတာတို့အဲ့လိုမျိုးဖြစ်နိုင်ပြီးတော့မကုသဘဲထားမယ်ဆိုလို့ရှိရင်ဒါအသက်သေနိုင်တဲ့အထိဖြစ်နိုင်ပါတယ်အဲ့တော့ဒီညီမဆွနာပြောကြတဲ့အချိန်မှာဒီတောက်တဲ့ရောဒီအိမ်မြောင်တို့ရဲ့မစင်သည်အဲ့ဒီ bacteria ကြောင့်เนาะအဲ့ bacteria ကြောင့်အဓိကပေါ့เนาะလူတွေကိုအစိတ်တောက်ဖြစ်စေနိုင်လို့ပြောရမှာပေါ့เนาะဆိုတာတော့အဲ့လိုမျိုးဒီအဲ့ bacteria ကနေပြီးတော့မှဖြစ်စေနိုင်တဲ့ဟာတွေပေါ့เนาะအဲ့ဟာတွေသည်အသက်သေစေနိုင်တဲ့အထိဖြစ်နိုင်တယ်အဲ့တော့အဓိကကတော့အဲ့ဒီ bacteria ကြောင့်ဖြစ်နိုင်တာပါเนาะအဲ့တော့ညီမပြောတာနည်းနည်းရှုပ်သွားလာတော့မသိဘူးဒါတော့ညီမအခုကကျတော့မိုးလင်းကနေပြီးညီမမအိဟာသေးတော့အဲ့ဒါလေးစိတ်ထဲမှာပေါ်လာတဲ့ကြောင့်မလို့ငါဒါလေးပြောပြလာအောင်မယ်ဆိုပြီးတော့ဗောနော်အဲ့လိုမျိုးတွေ့ရအဲ့တော့ဒီဆမ်မွန်နယ်လဆိုတဲ့ဟာဗောနော်ညီမအတန်ထွက်မကောင်းမနိုင်နဲ့ညီမရဲ့အာယုံထဲမှာပေါ်လာတဲ့ဟာကိုပြောလိုက်တယ်မလို့အတန်ထွက်နည်းနည်းလေးတော့လွဲတော့လွဲနိုင်တယ်အဲ့တော့အသေးစိတ်စိတ်ဝင်စားရဲဆိုလို့ရှိရင်အဲ့ဒါလေးအကြောင်းကိုရှာပြီးတော့ဖတ်လို့ရပါတယ်လို့ရှိရင်ဒါဆရာဝန်တွေကိုဗောနော်အတိတ်ကမေးမယ်ဆိုလို့ရှိရင်သူတို့အသေးစိတ်ရှင်းပြပေးနိုင်မယ်လို့ထင်တယ်တော့ညီမကတော့ဒါဒီမစင်နေနဲ့ပတ်သက်ပြီးတော့ဗောနော်ဒီညီမရဲ့အပိုင်းပေါ့ဒီညီမရဲ့အပိုင်းဘက်ကနေပြောလို့ရတဲ့ဟာတော့ညီမပြောပြပေးတာပါဒါတော့အကျဉ်းအားဖြင့်ပေါ့နော်အဲ့တော့အသေးစိတ်သိချင်တယ်ဆိုလို့ရှိရင်တော့ဒီ research paper တွေဘာတွေကိုတခြားသွားဖတ်ကြည့်ရင်တော့ရပါတယ်အဲ့တော့ဒီတောက်တဲ့ရောနော်ဒီအိမ်မြောင်တို့ရဲ့မစင်သည်ဒီပြောရမယ်ဆိုလို့ရှိရင်အလွယ်တကူပြောရမယ်ဆိုလို့ရှိရင်ဒါအစိတ်အတောက်ဖြစ်စေနိုင်တယ်ပေါ့နော်ဖြစ်စေနိုင်တယ်ဘာဖြစ်လို့လဲဆိုတော့အဓိကကတော့အဲ့သူ့ရဲ့မစင်ထဲမှာပါတဲ့ bacteria salmonella ဆိုတဲ့ bacteria အကြောင်းဖြစ်တာအဲ့ bacteria တွေသူတို့ရဲ့မစင်ထဲမှာနော်သူတို့ကမစင်စွန့်လိုက်ပြီးသူတို့ရဲ့စွန့်ထားတဲ့မစင်ထဲမှာတော့မရတဲ့တစ်ပတ်ထိအသက်ရှင်နိုင်တဲ့ bacteria ဖြစ်တယ်ပြီးလို့ရှိရင်အဲ့ bacteria ကဒီခန္ဓာကိုယ်ရဲ့ကိုသူကဒီနှုတ်ကနေနှုတ်ဆိုတာဒီစားတောက်ခြင်းကနေပြီးတော့မှလူတွေရဲ့ခန္ဓာကိုယ်ရဲ့ကိုကူးစက်ဝင်ရောက်နိုင်တယ်အဲ့လိုကူးစက်တဲ့အခါမှာဆိုတော့ယောဂလက္ခဏာတွေကအပြင်းဖျားတာဘိုက်အောင်တာအဲ့လိုမျိုးခေါင်းမူတာခေါင်းကိုက်တာအပူချိန်လွန်ကဲတာ type 5တွေဖြစ်တာတွေထိဖြစ်တတ်တယ်အဲ့တော့ဒါမကုသပဲထားလို့ရှိရင်အသက်အန္တရာယ်ရှိနိုင်တဲ့ဘောနော်ဒီ bacteria ပိုးတွေဖြစ်တယ်အဲ့တော့ဒီတောက်တဲ့လိုမစင်လို့စားတာဒီဘာဖြစ်လို့အသက်အန္တရာယ်ထိရှိသွားနိုင်လဲဆိုတော့အဓိကအဲ့ဒီ bacteria ပိုးတွေကြောင့်ဘောနော် salmonella လို့ခေါ်တဲ့ bacteria ပိုးတွေကြောင့်အဓိကဖြစ်နိုင်တာပါအဲ့တော့ဒါညီမအသက်သွင်းနေနေညီမဖုံးဝင်လာလို့စောစောတော့ကအဲ့တော့ဒီညီမအရှိမပြောထားတဲ့ဟာတွေကိုအကုန်လုံးပဲလွယ်လွယ်ကူကူနဲ့နားလည်ကြလိမ့်မယ်လို့ထင်ပါတယ်ညီမစာရေးရမယ်ဆိုလို့ရှိရင်နည်းနည်းရှိရပါတော့ညီမစာရေးဖို့အတွက်မအားသေးတဲ့အတွက်ကြောင့်ညီမရဲ့တီးချေလက်လုံနေရတော့အတော်မညီမဒီတိုင်းမှာအတန်လေးသွင်းပြီးတော့ပြောလိုက်တာပါအဲ့တော့ညီမအဆင်မပြေတာတွေပါဖြစ်သွားတယ်ဆိုလို့ရှိရင်လည်းပဲတောင်းပန်ပါတယ်လို့နော်အဲ့တော့ဒီအရှိရဟာတွေရှင်းပြတာလည်းနားလည်မယ်လို့ညွှန်လင်းပါတယ်အဲ့တော့အားလုံးပဲကောင်းသောညချမ်းဖြစ်ကြပါလိမ့်ရှင်